Uridu Foodie Festival မိတ်ဆက်လိုက်ပါအလုံးသက်သာရဲ့မြေနှုံးတွေနဲ့စိတ်ဆက်နိုင်စွမ်းညီလာပိုင်ဆိုင်ကြီးတွေကဒေါင်းလုဒ်အပ်လုဒ်ပြုလုပ်စီနေပါဝါ Uridu Foodie Plus Foodie နဲ့အချာရင်ခုန်စိတ်လုံရှားစရာပေါင်းများစွာNo future လို့နာမည်ပေးထားတဲ့ဒီဒေဂီတာဖျော်ဖြေပွဲဟာရရှိလာတဲ့အကျိုးအမြတ်တွေကိုလှူဒါန်းမှုပြုလုပ်သွားဖို့ရည်ရွယ်ထားတာလည်းဖြစ်ပါတယ်။ဘယ်လိုလှူဒါန်းမှုကိုပြုလုပ်သွားမှာလဲ ?No future အဖွဲ့အနေနဲ့တခြားဂီတာဖျော်ဖြေပွဲတွေမှာသချင်းအနှဲငယ်လောက်ပဲဖျော်ဖြေခဲ့တာမျိုးရှိပြီးဒီ No future ဂီတာဖျော်ဖြေပွဲမှာတော့သချင်းတွေအကုန်လုံးနီးပါးဖျော်ဖြေသွားမှာဖြစ်တယ်လို့ကိုအိတ်တီကဆိုပါတယ်။ကျွန်တော်တို့ကအခွေ၃ဝေထွက်တာ၃ဝေရှိရ3ရရှိပြီဆိုတဲ့ခါကျတော့ကျွန်တော်ဟိုပုံမှန် show တွေအားဆိုရင်ကျွန်တော်လုပ်တဲ့ jam mix ပွဲလို့ပါလို့ဆိုလို့ရှိရင်လည်းကျွန်တော်အများဆုံးဆို5ပုတ်6ပုတ်ပဲဆိုတာပေါ့နော်တများပွဲဆိုရှင်လေး5ပုတ်လောက်ပဲဆိုတာအခုကကျတော့ကျွန်တော်ဟိုဒီအရင်တခါမှမဆိုဘူးရဲ့တချင်းတွေရောပေါ့နော်ဒီ3ဝေးလုံးဝရှိတဲ့တချင်းတွေကျွန်တော်ဆိုခြင်းနဲ့ဆိုခြင်းခါကျတော့ဒီလိုပွဲမျိုးလုပ်ဖြစ်ပါဘောကျွန်တော်တပန်နဲ့တီးမယ်ပေါ့နော်ဟိုရှိပြကျွန်တော်ဟိုမဆိုပွဲမှာမဆိုဖြစ်တဲ့တချင်းတွေအဲ့အားလည်းဆိုမယ်ပေါ့9 night ကစီစဉ်ကျင်းပါတဲ့ No You Dan Ban ရဲ့ဂီတဖျော်ဖြေပွဲကနေရရှိလာမယ့်အကျိုးအမြတ်တွေကိုဝီရစေဝါလူနာကုသဆောင်ကိုတူရန်သွားဖို့ကြီးရထားတာပါမြန်မာနိုင်ငံရဲ့လက်ရှိစနစ်မှာတော့ဝီရစေဝါဆွဲပြီးလမ်းမရောက်နေတဲ့လူငယ်တွေကိုဖမ်းဆီးထောင်ချလိုက်တာဟာပြန်လွတ်လာလဲပိုပြီးစိုးလာဖို့ပဲရှိတာကြောင့်ဒီလိုမဖြစ်စေချင်ဘူးလို့ကိုအိတ်တီကဆိုပါတယ်ဒီလိုမူရစ်ဆစ်ဆွဲနေတဲ့လူငယ်တွေကိုမဖမ်းဖို့ပြန်လွှတ်ပေးဖို့တောင်းဆိုနေတာမျိုးမဟုတ်ဘဲအစိုးရအနေနဲ့တေချာထိန်းချုပ်ပေးသွားဖို့ပြုပြင်ပေးသွားဖို့ကိုလည်းတောင်းဆိုခဲ့ပါတယ်လူငယ်တွေမှာလမ်းမရောက်ရတယ်ဒီမှာစေးသုံးစွေးစေးဝါးသုံးဆွဲရယ်သုံးဆွဲဆိုမဲ့သူတို့ဖမ်းလိုက်တယ်ဖမ်းလိုက်ပြီးတော့ထောင်းနေ၅နှစ်၆နှစ်ချလိုက်တဲ့ခါကျတော့ဘာမှအကျိုးမရှိသူတို့အဲ့ကျိုးရဆိုရှင်ဗျာဒီစေးရောက်လေးတောက်ပြီးတော့ဒီမှာထောင်းကြရပါတယ်၅နှစ်၆နှစ်ပြန်ထွက်လာဘိန်းစားဖြစ်သွားတယ်အဲ့လိုမျိုးကမျိုးတင်ကြတာအများကြီးရှိရပါတော့ဒါတကအများကြီးရှိတဲ့ခါကျတော့အဲ့လိုမျိုးမဖြစ်စေချင်ဘူးပေါ့နော်တေချာတကယ်ဟိုဖြစ်တဲ့လူငယ်တွေကိုဟိုတကယ်ထိန်းသိမ်းတဲ့ကြောင်းပဲဖြစ်ဖြစ်အလုံးစုံတေချာကုသပေးပြီးတော့ပေါ့နော်ဘာလို့လဲဆိုဘိန်းစားဆိုလို့ရှိရင်လေဒီနေ့ကဘိန်းစားနေတဲ့လူကိုသွားပြီးတော့ထောင်းချလိုက်လို့ရှိရင်ပေးမှာပဲတေချာစေးမကုလို့ရှိရင်ပေးမှာပဲဒါလေးပါအဲ့လိုမျိုးလူမျိုးအဲ့လိုမျိုးမဖြစ်စေချင်ဘူးပေါ့နော်ဒါဆိုရနေနဲ့လေကျွန်တော်တို့ကဒါပြောင်းလဲစေချင်တယ်ပေါ့နော်ဒီလူငယ်တွေဒီတိုင်းဟိုထောင်းတဲ့တွင်းတယ်ဆိုတာဗျာတကယ်ဆိုးအနေနဲ့ဟိုဟာကြောင်းနေတဲ့လူတွေအဲ့လိုမျိုးလူတွေတေချာဖမ်းကျင်တယ်လမ်းပေါ်မှာတုံးနေလူငယ်တွေကိုမဖမ်းစေချင်မဖမ်းလို့လို့ပြောတာမဟုတ်လှုပ်ပေးလို့ပြောတာမဟုတ်သူတို့တေချာအဲ့တည်းမှာဟိုတေချာဗျာထိမ့်သိမ့်ပြီးတော့ဟိုလှုပ်ပေးစေချင်တယ်အဲ့တည်းမှာပြုပြင်ပေးစေချင်တယ်